up guys အားလုံးပဲမင်္ဂလာပါရှင် Concept Beauty Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာအစဉ်က Check Cotton မီကျောင်းကိုဆင်ပြတော့မှာဖြစ်ပါတယ်ဒီတစ်ပတ်ရဲ့ Check Cotton မီကျောင်းလေးကတော့မြန်မာပြည်မှာရှိတဲ့မိန်းကလေးတူကြီးကိုအများကြီးကြိုးပြမယ်လို့ဆင်ပြလဲပါတယ်အဲ့တော့အစဉ်ရဲ့ဗီဒီယိုလေးကိုဆက်လက်ကြည့်ရှုပေးကြပါရှင်ဒီတစ်ပတ်ရဲ့ Check Cotton မီကျောင်းလေးကတော့ဒါလေးတွေကိုဘယ်လိုမျိုးဆေးကြောရမလဲဆိုတာပဲဖြစ်ပါတယ်ဒါလေးတွေကိုဘယ်လိုမျိုးဆေးကြောမလဲဆိုတာကိုအစဉ်ကမပြောပြခင်မှာဆက်လက်ထဲမှာရောက်ရှိနေတဲ့ပစ္စည်းလေးကိုအစဉ်ကပြောပြချင်ပါတယ်ဆက်လက်ထဲမှာရောက်ရှိနေတဲ့ပစ္စည်းလေးကတော့ဒီဟာနှစ်ခုပဲဖြစ်ပါတယ်ဒါလေးတွေကကြတော့သူက makeup brush လေးတွေကိုဆေးတဲ့ဆက်ကလေးတွေဖြစ်ပါတယ်ဒါလေးကတော့ပန်းရောင်လေးဆိုတော့အရင်စစ်ဖို့ကောင်းပါတယ်ဒါလေးကတော့ brush တစ်မျိုးတည်းကိုသာဆေးကြောပြတဲ့ဆက်ကလေးဖြစ်ပါတယ်အဲ့တော့ဇင်တို့တွေဒီဟာလေးနှစ်ခုကိုတူတူဖောက်ကြည့်မယ်နော်ဇင်တို့ဒီ brush လေးတွေပေါ့နော်ဒီmakeup brush တွေကိုမဆေးခင်မှာဇင်က makeup brush တွေကိုဆေးတဲ့ဒီဆေးရည်အကြောင်းရယ်ပြီးသွားလို့ရှင်ဆေးလို့ရတဲ့ဆက်ကလေးတွေကိုဇင်ကပြပြချင်ပါတယ်ရှင်makeup brush ကိုဆေးတဲ့အခါမှာတချို့လူတွေကကြတော့ cleanser ဆိုပြီးတော့ makeup brush အတွက်ကိုတည်တံ့ထုတ်ထားတဲ့ makeup brush ဆေးတဲ့အရည်ကိုအသုံးပြုကြပါတယ်ဒီ makeup brush ဆေးတဲ့ cleanser အရည်မှာကြတော့ဒီ spray type လဲလာတယ်နောက်ပြီးသွားလို့ရှိရင် powder type လဲလာပါတယ်ပြီးတော့ Sephora တို့မှာဆိုလို့ရှိရင်တော့သူကအခဲပုံစံဒီ soap bomb ပေါ့နော်အဲ့လိုပုံစံမျိုးလေးတွေကိုလည်းသူကထုတ်ထားပါတယ်ရှင်ချို့သူတွေကကြတော့လွယ်လင်းတကူဝယ်လို့ရတယ်ဒီဆက်ပြအတုံးလေးတွေကိုလည်းသူတို့အသုံးပြုကြပါတယ်နောက်ပြီးတော့တချို့လူတွေကကြတော့ baby wash ပေါ့နော်ကလေးတွေကိုရေချိုးတဲ့ဆက်ပြကိုလည်းအသုံးပြုကြပါတယ်ချို့သူတွေဆိုလို့ရှိရင်တော့ဒီတိုင်းပဲဒီခေါင်းလျှော်တဲ့ခါမှာအသုံးပြုတဲ့ခေါင်းလျှော်ရည်ကိုလည်းသူတို့အသုံးပြုကြပါတယ်ရှင်ဇင်ကတော့ဇင်နဲ့ chemical တော်တော်များများကဇင်နဲ့မတည့်တာဖြစ်တဲ့အတွက်ကြောင့်မလို့ဇင်ကဇင်အသုံးပြုတဲ့ဒီ facial wash ကိုပဲဇင်ကအသုံးပြုပါတယ်နောက်ပြီးတော့ဒီလိုမျိုး makeup brush ကိုဆေးတဲ့နေရာမှာဆိုလို့ရှိရင်တော့အသုံးပြုတဲ့ပစ္စည်းပေါ့နော်သုံးပြုတဲ့ပစ္စည်းကပုံမှန်အရာဆိုလို့မြန်မာပြည်မှာကြာတချို့တော်တော်များများကကြာတော့ဒီတိုင်းပဲကိုရေချိုးနေတဲ့ရေချိုးခွက်တူဒါမှမဟုတ်ရင်တောက်ရေခွက်ကလေးထဲထဲမှာကိုအသုံးပြုမယ်ဆက်ပြရဲပြီးတော့ရေရဲပေါင်းဆက်ပြီးတော့ဒီ makeup brush ကိုဒီတိုင်းလေးပဲဆေးကြတာပေါ့နော်တချို့သူတွေကကြာတော့ဆက်ပြတုံးပေါ်မှာ makeup brush ကိုဒီတိုင်းလေးဒီစီးဆင်းနေတဲ့ရေပိုက်အောက်မှာသူတို့ဒီတိုင်းလေးပဲဆေးကြရတယ်ပေါ့နော်တို့သူတွေကကြာတော့ဒီလိုမျိုး brush egg လိုမျိုးကိုသူတို့အသုံးပြုပြီးတော့ဆေးကြရတယ်ပေါ့နော်တို့သူတွေကကြာတော့ဒီ Sephora ကဒီ makeup balmအပေါ်မှာဒီ makeup brush လေးကိုတိုက်ပြီးတော့ဒီရေစီးဆင်းနေတဲ့ရေပိုက်အောက်မှာသူတို့ဒီ brush လေးကိုသူတို့ဆေးကြရဲပေါ့နော်ချို့သူတွေကကြာပြန်တော့လဲဒီလိုမျိုးဒီ brush 8မှာပါတဲ့ line လေးတွေကိုပြလေးတစ်ပြပေါ်မှာသူတို့ DIY ပုံစံလိုမျိုးလုပ်ပြီးတော့လဲသူတို့ဆေးကြပါတယ်ချို့သူတွေကကြာပြန်တော့ဒီလိုမျိုး washing machine ကိုအသုံးပြုကြပါတယ်ခုနောက်ဆုံးထွက်နေတာကကြာတော့ဒီလိုမျိုးဒီလွန်ခဲ့တဲ့တစ်နှစ်လောက်ကတည်းကနှစ်ကတည်းကဒီလိုပုံစံ design လေးတွေထွက်နေတာပေါ့နော်သူကတော့ brush တွေကိုအဓိကထားပြီးတော့သူကထုတ်ထားတာဖြစ်ပါတယ်ဒီမှာကျတော့ဒီ washing machine ရဲ့ makeup cleanser machine ရဲ့ရှိထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့စင်ကဒါလေးကိုဘယ်လိုမျိုးအသုံးပြုအောင်လဲဆိုတာကိုစင်ကပြပြသွားမှာဖြစ်ပါတယ်ဇင်က beauty blender မသုံးတဲ့လူတယောက်ဖြစ်တယ်အဲ့တော့ beauty blender တော့ဇင်လုံးဝမသိဘူးဒါပေမဲ့ဒီရိုးရိုး sponge အပြားလေးတွေဆိုလို့ရှိရင်တော့ဒီဆက်နဲ့လုံးဝအဆင်မပြေဘူးကိုဟာနဲ့ကိုဒီလိုမျိုး brush egg နဲ့ဆေးတာတော့ပိုပြီးအဆင်ပြေလိမ့်မယ်နောက်တစ်ခုကဘာလဲဆိုတော့ဒီလိုဟိုပါပေါ့နော်ဒီလို foundation လိမ်ရမှာအသုံးပြုတဲ့ဒီလိုမျိုးဟို brush တွေဆိုလို့ရှိရင်တော့ဒါဒီလိုမျိုးဆက်တွေနဲ့လုံးဝအဆင်မပြေဘူးဆိုတော့ဒီလိုမျိုး brush တွေကိုကိုမှရှိတယ်ဆိုလို့ရှိရင်တော့ဒီလိုမျိုး sponge egg တွေနဲ့ဆေးရတာပို့ပြီးတော့အလုပ်လုပ်ပါလိမ့်မယ်ပြီးတော့ဒီ sponge egg ကိုကြတော့ဒီအခုဆိုလို့ရှိရင်ဒါအလှပြင်ပစ္စည်းရောင်းတဲ့ဘယ်ဆိုင်မှာမဆိုရင်ဒီလိုမျိုး sponge egg တွေကရောင်းတာဖြစ်ပါတယ်ပြီးတော့ဒီ sponge egg ကစင်းစိတ်1000လောက်ပဲရှိမယ်ထင်တယ်ဆိုတော့ဒါကအရန်ကိုအဆင်ပြေတယ် brush အနေနဲ့ကိုခွက်တွေဘာတွေမသုံးချင်ပြီးတော့ brush အနေနဲ့ဒီလိုမျိုးဆေးချင်တယ်ဆိုလို့ရှိရင်တော့ဒါကဘယ် brush ကိုမဆိုပြီးသွားလို့ရှိရင်ဘယ် sponge ကိုပဲမဆို beauty blender ကိုလည်းသူကဒါလေးနဲ့လည်းဒါဆေးလို့ရတာဖြစ်ပါတယ်နောက်တစ်ခုကကြတော့ဒါကကလေးတွေဆော့တဲ့အခါမှာဒါအသုံးပြုတဲ့ဒါအုံးလျှော်ဆက်ကလေးပေါ့နော်ဆိုတော့ဒါကစင်းစိတ်ထင်တော့ဒါ beauty blender အသေးစားလောက်လိုမျိုးဆိုလို့ရှိရင်တော့ဒါအဆင်ပြေမယ်လို့ထင်တယ်။ကဲ၍ beauty blender ကဥပမာလေးတဲ့အနေအထားမျိုးပေါ့နော်တိတ်တိတ်ကလေးဖြစ်နေတဲ့ဟိုမမာတိတ်တိတ်လေးဖြစ်နေတဲ့ဒီ sponge အနေအထားဆိုလို့ရှိရင်တော့ဒါဒီ
ဒီဆက်ကလေးနဲ့အဆင်ပြေဘူးဟို Sunshine Beauty Blender ဆိုလို့ရှိရင်ဒါအဆင်ပြေလောက်မယ်လို့ထင်တယ်။ဘာဖြစ်လို့ဆိုတော့သူကနည်းနည်းလေးဒီသူ့ရဲ့ဒီ Beauty Blender ကနည်းနည်းလေးပွားလေးလို့မျိုးဖြစ်နေတာပေါ့နော်ဆိုတော့ဒါကဒီဟာလေးနဲ့အဆင်ပြေလိမ့်မယ်။နောက်တစ်ခုကဒါလေးက brush အသေးလေးဥမာ eyeshadow လုပ်တဲ့နေရာမှာအသုံးပြုတယ်ဒီလိုမျိုး brush အသေးလေးဆိုလို့ရှိရင်တော့ဒီလိုဆက်ကလေးနဲ့ဆေးရတာအရန်ကိုအဆင်ပြေပါတယ်။ပုံစံကတော့အဝတ်လျှော်စလေးနဲ့တူတယ်ဆိုတော့ဒီဒါကိုဟောက်ကြည့်မယ်သူ့ပုံစံကတန်းရောင်လေးဆိုတော့အရန်ကိုချစ်ဖို့ကောင်းတယ်ပြီးတော့ဒီမှာဖုံးလေးလည်းပါတယ်နောက်ပြီးတော့သူ့မှာဒီလိုမျိုးဟိုရေကိုတွန်းချဖို့အတွက်ပိုက်ကလေးလည်းပါပါတယ်အသုံးပြုဖို့အတွက်အောက်မှာသူကတက်ခဲထည့်ရမယ့်နေရာလေးပါပါတယ်ဒီကနေပြီးတော့ဒီ screw လေးကိုစင်တို့ထုတ်ရတော့ screwdriver မရှိတဲ့သူတွေအတွက်ဆိုလို့ရှိရင်ဒါလေးကနည်းနည်းလေးကတိကအောက်ဖြစ်မယ်ပေါ့နော်ဒါနည်းနည်းအသေးရလေးအရင်သေးတယ်ပြီးရင်ဒါကြောက်နိုင်တဲ့အနေအထားလေးတစ်ခုရှိရပေါ့နော်ဆိုတော့စင်တို့ဒါကိုဖြစ်ကြည့်မယ်ဖွင့်ပြီးတော့သူကထဲမှာသူက triple A ပေါ့နော်တက်ခဲ့သေးစားလေးသေးသေးလေးပေါ့နော်ဒါနှလုံးထည့်ဖို့အတွက်နေရပါတယ်တက်ခဲ့ထည့်ပြီးတော့ဒါကိုအတန်ကတော့ထွက်နေတယ်အတန်ကညင်ညင်ညောင်လေးပဲပေါ့နော်ညာတော့အဖြစ်ဒီဆက်ကိုလျှော်ဖို့အတွက်ကကြတော့ဒီ beauty blender ပြီးတော့သူကဒီ makeup brush လေးတွေကိုသူကဆေးဖို့အတွက်ကိုသူကrecommendation ပေးထားတာပေါ့နော်အဲ့တော့ဇင်က beauty blender ကိုမသုံးတဲ့အတွက်ဇင်က beauty blender အစားဇင်ကနေပြီးတော့အခုဇင်သုံးနေတဲ့ဒီbaby cushion ထဲမှာပါတယ်ဒီတိုးဖက်လေးပေါ့နော်ဒီတိုးဖက်လေးကိုဆေးလိုက်မယ်ပေါ့နော်ကောင်ကလည်းတော်တော်လေးညစ်ပတ်နေပြီဆိုတော့ဒါဆေးဖို့အတွက်အချိန်ရောက်ပြီမို့လို့ဇင်ဒါလေးကိုဒီဆက်ထဲမှာထည့်ပြီးတော့စမ်းပြီးဆေးကြည့်ပါမယ်နော်ဇင်ကဒီထဲကိုရေနည်းနည်းထည့်လိုက်မယ်ရေထည့်ပြီးတော့ဇင်က makeup cleanser ကိုဇင်သုံးနေတဲ့ဒီ Shu Uemura က cleanser လေးနည်းနည်းလေးကိုဒီထဲမှာထည့်လိုက်မယ်အပြအနီအတွက်ကတော့ဇင်ကသုံးနေကြဖြစ်တဲ့ဒီ Shukabutsu ကဒီဇင်ရဲ့ဒီမျက်နှာသစ်ဆေးလေးကိုနည်းနည်းလေးဒီထဲကိုထည့်လိုက်ပါမယ်ဒီထဲမှာရှိတဲ့ makeup cleanser ရဲ့မျက်နှာသစ်ဆက်ပြတွေအကုန်လုံးကိုရေနဲ့အတူတူသမအောင်လို့ဇင်ကအဖုံးလေးအုပ်ပြီးတော့ပထမဦးဆုံး 3-5 စက္ကန့်လောက်ဇင်က blending လုပ်လိုက်မယ်နော်ဆိုတော့ဒီမှာဒါဒီလိုမျိုးလေးဖြစ်နေပါပြီဒီဆက်ပြရေလေးကသမသွားပြီဆိုတော့ဇင်ရဲ့ဒီတိုးဖက်လေးကိုဇင်ကဒီထဲမှာထည့်လိုက်ပါမယ်အဲ့တော့ဒီထဲမှာထည့်ပြီးတော့ဇင်ကချက်ချင်းဇင်ရဲ့တိုးပတ်လေးကိုမလျှော်သေးပဲနဲ့ဇင်က5စက္ကန့်10စက္ကန့်လောက်ကိုဇင်ကဘာမှမလုပ်ပဲနဲ့ဒီတိုင်းလေးထားလိုက်မယ်။ဘာဖြစ်လို့လဲဆိုတော့အဲ့လိုမျိုးစိန်ထားမှသာလေဒီထဲမှာရှိတဲ့ဒီကိုယ့်ရဲ့ cleanser အရေးအကုန်လုံးကဒီတိုးပတ်ထဲကိုသူကဝင်သွားမှာဖြစ်ပါတယ်။ဆိုလို့ရှိရင်စပြီးတော့ blending လုပ်ပါမယ်။ blending လုပ်တဲ့အခါကျတော့သူကတိတ်ပြီးတော့မလှုပ်ဘူးဖြစ်နေတယ်။အဲကြောင့်ဘာကြောင့်မလို့လဲဆိုတာဖွင့်ကြည့်လိုက်မယ်။ဒီစက်ကားကျတော့သူကအထက်ထဲမှာ manual script လည်းမပါဘူးဇင်ဒါကိုကိုဟာနဲ့ကိုဒီက online မှာကြည့်ပြီးတော့ဇင်ဒါကိုကနဲ့ဟို experiment လုပ်ရတာပေါ့နော်။ဆိုတော့ဇင်တို့ခဏလေးကြည့်ပြအောင်။ရေရဲ့အရောင်ကတော့အခုချိန်ကြီးမပြောင်းသေးဘူး။ My god ကိုစင်မလေးကြောက်တယ်။ခဏလေးရပ်ပြီးတော့ဒါလေးကိုဖွင့်ကြည့်မယ် makeup တွေဒါကြံသေးရပေါ့နော်ဒါကြံသေးရဇင်တိတ်ပြီးတော့စိတ်တိုင်းမကြဘူးဆိုတော့ဇင်ဒါမလျှော်တာလဲကြာပြီဆိုတော့ဒါဒီအရှိကတော့သူကဒီအရှိမှာပေးကျန်နေတဲ့ဒီအရည်လေးပေါ့နော် makeup အရည်တွေကတော့သူကပျောက်သွားတယ်အဲ့တော့ဇင်ထပ်ပြီးတော့ဒါကိုဆေးကြည့်မယ်ဒါပေမဲ့အထဲထဲမှာအထဲထဲမှာရေရတော့အရောင်ပြောင်းသွားတယ်ထပ်ပြီးဆေးထားကြည့်အောင်မယ်စိတ်စိတ်ရေလိုနေလို့လားမသိဘူးเนาะစကားဝှရှော့စကားရေတွေယိုးနေတယ်ဝှရှော့စကားရေတွေယိုးနေ Oh my god ဒီရေတွေကဘယ်ကနေဘလို့ရောက်လာလဲတော့မသိဘူးဒါပေမဲ့ဝှရှော့စကား
ရေတွေယိုနေရပေါ့နော်ပြလိုက်တော့မယ်ဆိုတော့ဒါကိုကြည့်ရအောင်တိတ်ပြီးတော့မပြောင်းလို့ရင်းစင်ခံစားရတယ်အဲ့တော့ဒါကတော့ကိုပုံမှန်စီးနေကြပုံမှန်အတိုင်းပဲရေအောက်မှာကိုဟာနဲ့ဒီတိုးဖက်လေးကိုနဲ့ကိုဆေးရင်တော့ဆေးရမယ်လို့ပုံစံဖြစ်နေတာပေါ့နော်beauty blender solution တော့ဒီ set ထဲမှာဘယ်လိုနေလဲဆိုတာစဉ်မသိဘူးဘာဖြစ်လို့ဆိုတော့ဒါဇင်က beauty blender လုံးဝမသုံးတဲ့လူတယောက်ဖြစ်တာမို့လို့ပါအဲ့တော့ဇင်တို့ဒီအခုလက်ရှိမှာဆေးထားတဲ့ဒီရေလေးကဒီရေလေးကိုစက်ထဲကနေပြီးတော့သုံးကြည့်မယ်ဒါဘယ်လိုမှအဆင်မပြေဘူးပေါ့နော်ဒီဆက်ကဒါလေးကိုသူက makeup brush နဲ့ဆေးလို့ရတယ်လို့သူပြောထားတယ်အဲ့ဒီတော့ကြောင့်မလို့ဇင်တို့ကဒါလေးကိုဆေးကြည့်မယ်နော်ဇင်မှာရှိတဲ့ဒီ BH ပေါ့နော်ဒီ BH 811 makeup brush လေးကိုဇင်ကဒီထဲမှာဇင်ဆေးကြည့်မယ်စောနာလိုပဲဇင်ဒီထဲမှာစက်ပြရည်ရော cleanser ရောဒီထဲမှာထည့်ပြီးသားဖြစ်ပါတယ်အဲ့ဒီတော့ကြောင့်မလို့ဇင်တို့ဒါလေးကိုဆေးကြည့်မယ်ဒီမှာသူကတိတ်ပြီးတော့ပြောင်းသွားတယ်လို့တော့ဇင်မခံစားရဘူး so အဲ့ဒါဆိုတော့ဇင်ကဒီ machine ကိုတော့နေပါအခုဇင်ပြောထားတဲ့အချက်လက်လေးတွေကကြည့်ရှုနေတဲ့သူတွေကိုအများကြီးကျုပ်ပြမယ်လို့ဇင်ပြောလိုက်ပါတယ်ဇင်က live site နဲ့ပတ်သက်ပြီးတော့အချက်လက်လေးတွေရဲ့ live site နဲ့မှာရှိတဲ့ product တွေရဲ့အကြောင်းတွေကိုပါဇင်ကပြပြနေခြင်းဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ဇင်ရဲ့ YouTube channel ဖြစ်တဲ့ My Concept by Set ကို subscribe လုပ်ထားပေးပါပတ်စံစနေနေ့တိုင်းဇင်တင်ဆက်နေတဲ့ video တွေကိုစောင့်မျှော်ကြည့်ရှုအားပေးခြင်းနဲ့ဆက်လို့ရှိရင်เนาะဒီ video ရဲ့အောက်မှာပါတဲ့ comment ကိုနှိပ်ထားပေးပါရှင်ဇင်ရဲ့ Facebook page ဖြစ်တဲ့ My Concept by Set ကိုလည်း like and follow လေးလုပ်ထားပေးပါ We live our life with our own concept အဲ့ဒီအတွက်ကြောင့်မလို့ live your life with your own concept အားလုံးကိုကျေးဇူးတင်ပါတယ်